တော့ညာပြီးတော့နေလုံနေမယ်ဆိုရင်တော့ခမရလည်းတည်ရင်ဆုံးနဲ့တည်ရလိမ့်မယ်ကိုကျုံးမကြီးမင်းအောင်လိုက်ခမရကျွန်တော်ပြောခမရမိသားစုဘာအသေးခံရမှာကျွန်တော်တိုင်းနေလည်းပြည့်စုံမယ်ခမရတို့လည်းတို့အသေးဆုံးနဲ့တည်အောင်တည်းလုံမှာဒါကကျွန်တော်ပြောရှိရှိလေးရဲ့အဲ့တော့ခမရတို့တိလုံနေတဲ့ပုံကဘာအောင်မှခမရဘီတီဘူးမှခမရမယုံဘူးဆိုရင်ခမရတို့ဘယ်လိုလုပ်ဒီနိုင်ငံကိုခမရလုံမှာလဲခမရတို့မှာစီယုံရင်နိုင်တဲ့အခြေချင်းလည်းခမရတို့ကျွန်တော်မတွေ့ဘူးဒီနေ့အရသားတွေနတ်စကအစိုးရဖွဲ့မှာထည့်ထားတာခမရတို့ဘာလုပ်ပိုင်မှာမပေးထားဘူးအဲ့ရလဲခမရတို့ရဲ့အာဏာချက်တွေအများကြီးရှိတယ်။နောက်အဲ့တော့ခမရတို့ကအာဏာဝယ်တယ်လို့ပဲငါမိသားစုငါအတိုင်းဝိုင်းဘာမှမပြင်းပြီးရောဆိုတဲ့စိတ်ဓာတ်မျိုးနဲ့သွားမယ်ဆိုရင်တော့တိုင်းပြည်ကပြက်စီမှာအဲ့တော့ပြည်သူလူထုကခမရတို့ကိုယုံကြည်အားကိုးတယ်ခမရတို့ကိုဒင်းလုပ်ဖို့အတွက်ခမရတို့ကိုဒင်းလုပ်ပေးတယ်ကျွန်တော်အပါဝင်ပေါ့ဗျာကျွန်တော်တို့ဒီနိုင်ငံသားလူတွေအမျိုးသားစိတ်ဓာတ်ရှိတယ်ဒါပေမဲ့ခမားတို့ကဟိုမှာဟိုအမျိုးရိုက်သမားတွေတတ်နေတာအုတ်ချုံမျိုးခမားတို့ခန့်အပ်ထားတဲ့အုတ်ချုံအေးမှုတွေကိုရက်ွယ်မှုတွေကိုတတ်နေတာကြတော့ခမားတို့ကပျော်ပျော်ကြီးနေနိုင်တယ်ဗျာအဲ့တော့ဇွန်မဲလုံးကိုလည်းမေးကျင်တဲ့မေးခွန်းရှိတယ်ခမားတည်င်းစားရှင်းလင်းပွဲမှာခမားဟိုကဒီပြောခဲ့တယ်ခမားတို့မလုပ်ပြီးနိုင်ဘူးတော့ခမားတို့လည်းဒါကိုခမားတို့ပြပြသသပြောလို့တယ်ဒီနေ့နတ်စကအစိုးရကပြုံညာလို့ဒီနေ့မလိုအပ်တဲ့ပြဿနာတွေဖြစ်နေတာအဲ့တော့တိုင်းပြည်ကပြက်စီမဲ့ဆိုရင်အာနတ်စကအစိုးရအပြစ်ပဲဒါကျွန်တော်ပြောတာခဏဘိုးကြီးမကြီးမြောင်းလိုက်ကမလုံနိုင်ဘူးဆိုရင်လုံနိုင်တဲ့လူကိုနေရာပေးလိုက်เนาะလုံနိုင်တဲ့လူကိုနေရာပေးလိုက်เนาะအဲ့တော့ခင်ဗျားတို့ပဲဒီပုံစံရောက်ဒီအချိုးချိုးနေမယ်ဆိုရင်တော့တိုင်းပြည်အတွက်လုံးဝမကောင်းဘူးเนาะကျွန်တော်ကဒါတည်းမကပို့ပြီးတော့နေခင်ဗျားတို့ဒီလုံနေတဲ့ဒီအချမ်းဖက်တဲ့ပုံတွေလူများရေဖမ်းပြီးတပ်ပုံရိုက်ပြီးမှအားရတင်မှာခင်ဗျားတို့တည်င်းဌာနလွင့်နေခင်ဗျားတို့တည်င်းဌာနကိုလည်းခင်ဗျားတို့ကဟိုတင်မလုပ်ဘူးเนาะခင်ဗျားတို့အဲ့မင်းဝင်ပြောမလားလာခဲ့လားမင်းကတင်ပြမရအောင်အားလားအလုပ်ခွင့်ပါလားအိမ်ပါလားနော်အဲ့တော့အဲ့လိုမျိုးဟာတွေကိုကျွန်တော်တို့ကနားလည်ရမှာဖြည့်ဆည်းနေတာဒီနေ့ဘယ်သူလဲပြန်ကြည့်ဖို့လိုတယ်ခင်ဗျားတို့ကအလွယ်တကူမယုံကြည်စေခြင်းဘူးကျွန်တော်အလွယ်တကူယုံပြီးတော့ဒီမှာခင်ဗျားဒီလူတွေလှုပ်နေတာဟာကိုအလွယ်တကူယုံနေမယ်ဆိုရင်တော့ခင်ဗျားတို့မာဝလိုက်အဲ့တော့ကို့အမြဲတမ်းအောက်ကြံထားတဲ့ကောင်တွေကိုခမားတို့သွားပြီးတော့နေမွေကွေးကိုခမားခပိုက်ပိုက်တယ်လို့ဖြစ်သွားလိမ့်မယ်။နော်မွေကွေးကိုခပိုက်ကိုပတ်တယ်လို့ဖြစ်ဝင်အာခမားသတိထားတော့အခုဒီတိုင်းနဲ့လက်နဲ့ကင်အတော်မများနော်ကျွန်တော်ပြသုံးပုံလောက်ပြီးနှစ်ပုံလောက်ကခမားတို့ကိုကျွန်တော်တိုင်းမျိုးပြည့်စည်ဖို့အတွက်ကိုသူတို့ကသဘောတူပြီးလှုပ်ပေးနေတာတကယ်ဒီကောင်တွေကလက်နဲ့မပေးဒီလက်နဲ့ဘီကနေဘယ်လိုရောက်လာလဲခမားစဉ်းစားတော့အာဒါကိုခမရစဉ်းစားခမရကူမှာအကန့်အမရှိတဲ့ဒီဟောလာဘာအကန့်အမမရှိပဲကျွန်တော်တို့ဒီတိုင်းနာလက်နဲ့ကန်တဲ့ဆွေးနွေးပွဲလုပ်မယ်လို့ပြောတဲ့အချိန်မှာဟိုတင်းလုပ်တဲ့အချိန်မှာဘီကောင်ကသွားခဲ့တယ်ဘီကောင်ကမသွားဘူးဘာဖြစ်လို့လဲသူတို့တွေကလူကျင်တာကခမရတို့ဒီနေ့တပ်မတော်ကြီးကိုပြက်စီသွားတော့သူတို့လူကျင်တာအဲခမရတို့တပ်မတော်ပြက်စီသွားပြီဆိုရင်ခမရတို့ဒီတိုင်းမျိုးကိုသူတို့လူကျင်တာလုပ်တော့ခင်ဗျားကြည့်ရကြည့်ကရင်ကဘယ်နှခါလမ်းလှုပ်ပေးခဲ့ဘူးလဲသူတို့လူမျိုးတော့ဘာလှုပ်ခဲ့ပေးဘူးလဲဘာမှမလှုပ်နိုင်ခဲ့ဘူးပြည်နယ်သူတို့ကဘာတခုမှမလှုပ်နိုင်ဘူးဘသူတွေလှုပ်ခဲ့တာရှိတယ်ကြည့်ပြကြည့်ပါအာတိုင်းနာဒေတာမှာခင်ဗျားတို့တိုးတွေကပစ္စည်းခုတ်ရွှေတွေထုတ်ပြီးရောင်းတယုံနဲ့ပေါင်ထိုင်းနဲ့ပေါင်ဟိုလူနဲ့ပေါင်ပြီးလှုပ်နေတဲ့အချိန်မှာခင်ဗျားတို့ကကိုချိုးတွေလှုပ်နေပြီးတိုင်းခင်ဗျားတို့ပြည်နယ်တော့ဘာတခုမှအကောင်တွေပေါ်တာမရှိဘူးကဲခင်ဗျားဘာပြောမလဲဟုတ်မဟုတ်ခင်ဗျားတို့ပြန်သွေးကြည့်လေဟမ်ဟုတ်တယ်မင်းတို့ပြည်နယ်ပစ္စည်းမင်းတို့ပိုင်တယ်ဟုတ်โอเคအဲ့ဒီပြည်နယ်ကိုပိုင်တယ်အတွက်မင်းတို့အဲ့ဒီပြည်နယ်ကလူတွေအတွက်မင်းတို့ဘာလုပ်ပြီးလဲဗာမင်းတို့မာဖီးယားဂိုင်းလူမျိုးကိုကျူးအတွက်ပဲလုပ်ပြီးပြောတော့တောင်လာရေးလုပ်နေတာကမာဖီးယားလူတက်တဲ့ပုံစံမျိုးဖြစ်နေတယ်မင်းတို့တောင်လာရေးကြီးอ่ะအဲ့မရှက်ဘူးလားမင်းတို့တွေအဲ့တော့ဒီလိုမျိုးအားတွေကိုခင်ဗျားတို့ဘယ်လိုကန့်တွဲရမလဲမူလဲမူပြည်နယ်တို့တွေကဘာမှမလုပ်သလိုကရင်နဲ့ကရင်ပြည်နယ်တို့တွေကဘာမှမလုပ်အဲ့ဒီမူပြည်တဲ့ပါတီရောကရင်ယူရောအကုန်လုံးဝဗျာဒီတိုင်းနဲ့လက်နဲ့ကိုင်းနေဟမ်ခင်ဗျားဒီ infrastructure တွေခင်ဗျားဘာလုပ်ပြီးနိုင်လဲဟမ်ဘာမှမလုပ်ပြီးနိုင်မဟုတ်လားဟာတနေ့အီရောက်မှာ तू က65ရာခိုင်နှုန်း तू ပြင်းနေ तू ကိုမအခုနေပိုင်းကောက်နေပြီ तू လုပ်ခင်ဗျားတို့ဒီလိုပဲဆက်ပြီးဒီကောင်တွေကိုယုံနေမယ်ဆိုရင်ဒီကောင်တွေကလုံနေမှာပဲကျွန်တော်ပြောရှင်းလေအဲ့တော့ဒီကောင်တွေကတို့ညီညာရေးကိုလုပ်ပြီးထားတယ်ဆိုပြောတယ်လို့ကျွန်တော်ပြောရှင်းလေမြေတို့လုံလာတော့ရှင်းရမြလေးအကုန်သုံးပြီးရှင်းမလိုက်ကျောင်းရှင်းတယ်ဘာလဲခင်ဗျလူသွားစရာမလိုဘူးဒီခေတ်ကြီးမှာခင်ဗျအားလုံးက
don't send in a loan in a case of a Camaro Chelsea and Lou. By you in on a trail, by ICG, ISDO, by Ophelia. He came out, I remember she looked on me at the opinion. About the owning of Kabama, the insulted at any. Through the Amasim, through the Apostle Jesus Malamashi, through the Abama Malamayabe, through Pyramia Duru Kaniyama. Sena no Camaro. Now Camaro Bama, you know ye what I did know near Palogre. Mino Taina Riao, Palonine. Turn up your art. Mino Taina Lenek and Equis, your body. No? Yango Macamia, Pin and Yashi and Mooney Chide. Lumo, Lumu Bonoche Mandalay, Pina Rema Shiva, Rebia, Camia Taina, Shiva, Rebia. Now Camaro Tabi. Germany,